ဒီနေ့ခရစ်စမတ်အမတ်တရားအနေနဲ့အိမ်ရှိမှာမြောင်းလေးအဖုံးလေးကျွန်တော်တို့လိုနေတယ်ပေါ့နော်အားနဲ့လိုအပ်တဲ့ပစ္စည်းလေးတွေကျွန်တော်တို့သွားဝယ်တယ်ကြောက်စီတို့တဲတို့ပြီးလက်မြေတို့ပေါ့ဆရာတက်ကလည်းပဲပသိမ်ကနေပြန်ရောက်လာတော့ခဏသူ့အကူအညီတောင်းပြီးတော့သူကလည်းပဲကျွန်တော်တို့ကိုအကူအညီပေးတယ်ကျွန်တော်တို့ concrete ကိုပုံသွင်းဖို့အတွက်အရင်ဆုံးကျွန်တော်တို့ frame လုပ်ပါတယ်frame လေးရလာတဲ့အခါမှာတော့ကျွန်တော်တို့ဝယ်လာတဲ့ကြောက်တွေတဲပြီးလက်မြေတွေကိုရောဆက်ပါတယ်မွေးနေ့ရှင်ဆရာရန်အောင်ဖြောပြနေတာဖြစ်ပါတယ်ကျွန်တော်တို့ကိုအေးလာတိုက်တာဖြစ်ပါတယ်ကျွန်တော်ပုံသွင်းပြီးသွားတဲ့အခါမှာတော့နှစ်ရက်အကြာမှာအခုလိုပဲအမတန်လှပတဲ့ကြောက်ပြားတွေကိုကျွန်တော်တို့ရရှိပြီးတော့ဦးမီကီနဲ့အတူကျွန်တော်တို့ခင်းလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်